等他现在唱片是哪里？怎么不去别家？我这年年来都没有我那么方便了。怎么我年年来都没有不去别家？别别给他写一下咯。你妈没得咱都得给写一个名嘛。怎么没把你的写一下也没得的？你怎么了？怎么年年来都没有写一下也是干嘛欺骗你了吧？写一下咯。怎么我等了你的电费那么多的呢？啥要不嘛？收着呢，谁能得你的？哇，这个父母说他呢，拿不了都变自卑的。今年阿里嘛的路里开也没讲过啦，这路里是不讲过没？哎，路都在没买真好，还有啥电费给了嘛？要是阿姨是呀，不欺骗你阿里，不欺骗不得的不都打的，是阿姨不欺骗的父母，你阿姨真阿里打拼。ကျွန်မအားတန်လာတော့ real lesson ပေါ့နော် total real lesson ရနေတယ်။ဒါပုံတူလဲဆွဲလေကျွန်မအခုနောက်ပိုင်းတော့ဒီ video modern တို့ကိုအားတန်တယ်။အဲ့ဒါလေးလဲဆွဲဖြစ်တယ်။အဲ့ဒါလေးကစိတ်ကိုလွတ်လပ်တဲ့စီးနဲ့တွေ့ကြောင်းကျွန်မအားသာပြီးတော့အဲ့ဒါလေးလဲဆွဲတယ် real lesson ကိုလဲဆွဲပါတယ်။ညပြီးတော့ဆွဲတော့ပေါ့နော်။ကျွန်မအခုကျွန်မရေးကမကောင်းအသက်အရွယ်ရလဲရလာတဲ့အခါကျတော့ရင်တော့မလို့ကြီးကားကိုတကားဆိုလို့ရှင်တော်တော်နဲ့မပြီးတော့ဘောနာကကြီးသေးလဲဆွဲတာဆိုတော့ကြာပါလေတကားတကားပြီးလို့ဒါပေမဲ့ဘလို့ပဲဖြစ်ဖြစ်ကျမပကြီးကိုအများအားဆွဲတယ်ဒီကောင်းနဲ့ဆွဲတယ်မကောင်းနဲ့ဆွဲတယ်တက်မှန်တော့အခုကလိုင်းမော်လည်းအင်တာနက်တွေလိုင်းမော်ကနေပြီးသင်စရာတွေလည်းအများကြီးဖြစ်နေတဲ့အခါကျတော့ကျမအချိန်ရရင်ရတယ်လို့သင်တယ်ဆွဲလဲဆွဲတယ်လိုက်ပြီးတော့လေငြိမ်းချမ်းကြိုးစားနေဒီကြည်ကားရဲ့နာမည်ကိုတော့ကျမအင်းဝအဲ့ဒီ class လို့ပေးထားတယ်မြမလူကတော့အင်းဝကိုမျှော်ကြည့်ခြင်းစရဲ့တိတ်တယ်ပေါ့ဒီပကြည်ကားကြီးရဲ့နောက်ခံပမိုင်းကတော့သူကအင်းဝမြို့မှာရှိတဲ့ဘာခင်အကြောင်းကြီးရဲ့တကားပေါက်ကိုဆွဲလာတာပါကျမဒီအင်းဝမြို့မှာရှိတဲ့ဘာခင်အကြောင်းကြီးက1593ခုနှစ်တုန်းကမြမနိုင်ငံမှာတည်ဆောက်ခဲ့တာပေါ့နော်လူပညာရဲ့ရာပေါင်းများများစွာနဲ့မြန်မာနိုင်ငံရဲ့ကျက်တရေဆောင်ကျောင်းပိုင်ပြည်သူဖြစ်ပါတယ်။အဲဒီကျောင်းကဒီမှာတကားပေါက်တွေကအများကြီးရှိတယ်။ဒီတကားပေါက်ကတော့ဒါကျမ2018ခုနှစ်တုန်းကခွာခဲ့တဲ့မြင်တွေ့ခဲ့ရတဲ့အခြေအနေပေါ့နော်။ဒီတကားပေါက်ရဲ့ထူးခြားချက်ကဒီမှာရှိတဲ့ပန်းခွင့်ကလေးများတစ်ဖက်က73ခွင့်ရှိပြီးတော့ဒီဘက်တစ်ဖက်က74ခွင့်ရှိတယ်နောက်ပြဒီပေါ်မှာကျတော့သူ့ရဲ့အမှုပညာလက်ရာဒီပန်းခွင့်ပန်းခွင့်ပန်းဖက်တွေကဘုံမှာဟိုပါပေမဲ့အခု2018ခုနှစ်မှာကျတော့ဒီဟာကိုပြင်းများနှများနဲ့စားထိုးတာဒီမှာမှားတော့ပါဆိုလို့ဒီတိုင်းမဆွဲပါလေအဲ့ဒီခုနှစ်ကအခြေအနေတိုင်းပေါ့နော်ဒီမှာယူတက်စင်းဝင်တဲ့ခုံစည်းတွေလည်းဆက်ထားပြီးတယ်အဲ့ဒါကြောင့်မို့ဒီကြားပေါက်ကြီးကိုဒီတိုင်းဆွဲလို့ရှိရင်ကျမစိတ်ထဲမှာပို့ပြီးတော့ဉာဏ်ပညာနဲ့ຢာတွေကိုမြင်ပေါ်စေခြင်းနဲ့တွေ့ဆောင်မှုဒီ model main ကလေးရဲ့အနာပါနဲ့တွဲဖက်ပြီးတော့ကျမပေါ်ပြတာဖြစ်ပါတယ်ဒီကားကိုစီစေးနဲ့ဆွဲထားပြီးတော့ site ကတော့ image ဆိုတာဒီကားရဲ့ title ကိုတော့ intake in လေးလို့ပေးထားပါတယ်ညီမလို့လည်း intake in လေးပါပဲ data ရဲ့နာမည်ပေါ့နော်မဒီကားကိုဆွဲရတာကတော့ဒီလေးဒေတာရဲ့ရိုးရာဒတိစရိုက်ဒီပေါ့ဒီပြဿနာကိုဘက်ကတော့ဒီအင်းလေးဒေတာရဲ့အနောက်ဘက်ကမ်းမှာရှိတဲ့အင်းဒိတ်ဒေတာဆိုတာအဲ့ဒီမှာဘိတုကတ္တရာကြီးအများကြီးပါအဲ့ဒီဒေတာမှာအဲ့ဒီဒေတာရဲ့ဘိတုကတ္တရာနဲ့ရှင်တွဲပြီးတော့ပေါ်ပြထားခြင်းဖြစ်ပါလေဒီကားကမြမမှုဒတိစရိုက်ဒီဘိတုကတ္တရာတွေကိုလေးစားတတ်ထားတဲ့အတွက်ကြောင့်ဒီမှာဒီကားကိုဆွဲပြစ်သွားတာဖြစ်ပါလေဒီကားကိုတော့ဒီမှာအခိုင်းနဲ့ဆွဲထားပြီးတော့ site ကတော့၄ဘီ၃ဘီ site ပါဒီကားဒီကားရဲ့ title ကိုတော့ less than ဆိုပေးထားပါလေမြန်မာလူကတော့ကလိုက်ကြဆိုလို့အဓိပ္ပာယ်ရပါလေဒီကားကိုဆွဲပြစ်တဲ့အကြောင်းကတော့ခုတုန်းက1956ခုနှစ်တုန်းကအမရပူရကျန်းကျောင်းကနေပြီးတော့ထုတ်ရောင်းတဲ့ဒီဇိုင်းပေါ့နော်ပိတ်စာပေါ်မှာရိုက်ပြီးတော့နိုင်ငံကျောင်းကိုလာတဲ့နိုင်ငံသားတွေကိုရောင်းတဲ့ဒီဇိုင်းမှာ
ดีไซน์เสียยี่อะเนาะญาติมาหมู่ดีไซน์เสียยี่ผู้เอี่ยมมาจม้าอเมเนี่ยเนี่ยต้วยพี่แล้วจม้าอเมอ่ะเป็ดก้าวออกมาพอป่ะแล้วเสียยี่อ่ะดีไซน์ซ้อยไปเลยป่ะเนาะดีไซน์เนี่ยอ่ะจม้าอเมสีมาเป็ดซ่าแกจำเพชรซ่าดีเจนเนี่ยไอ้ห่าโหจม้าอมวยยากแกเลยอะคู่มาတော့เสียยี่อ่ะจม้าอเมอ่ะไม่ฉิหรอกป่ะเนาะအဲ့တော့ဒီဒီဇိုင်းလေးရပျက်စီးပျောက်ဆုံးသွားမှာဆိုတဲ့အတွက်ကြောင့်မလို့ပိတ်စာလည်းတော်တော်လေးပျက်စီးနေပြီ။အဲ့ဒါကြောင့်မလို့ဒီဒီဇိုင်းလေးကိုဒီလိုကြည်ကားလေးဖြစ်ချင်မှဖန်တီးပြီးလေးဆွဲခဲ့တာပါ။ဒါကိုစီစေးနဲ့ဆွဲထားတာပါ။ဆိုင်ကတော့တပေခွဲနှစ်ပေဆိုင်ပါ။ဒီကားရဲ့တိုက်တယ်ကိုတော့အာဝါလီတာလို့ပြောပါတယ်။ညီမလိုကတော့ဒိုးရဲ့ကောင်းစားပေါ့နော်။ဒီကားကတော့ကွန်တမ်ပရီအပ်အမျိုးစားပါစမားရည်ရွယ်ပြီးဆွဲထားတာကတော့ကျမတို့နိုင်ငံရဲ့ခေါင်းဆောင်ဒီမိုကရေစီခေါင်းဆောင်ဘူဒူခေါင်းဆောင်ပေါ့နော်တောင်ဆန်းစုကြည်ရဲ့ရင်ဆိုင်ကြုံတွေ့ခဲ့ရတဲ့အခက်အခဲတွေဒုက္ခတွေတိခတ်မျိုးတရားမှုတွေဝမ်းတာဝမ်းလဲကိစ္စတွေအကုန်လုံးပေါ့နော်ဒီမှာဆွဲနေတဲ့အချိန်မှာကျမထင်ဟပြီးတော့အဲ့ဒါတွေကိုထင်ဟစေခြင်းနဲ့စိတ်နဲ့ပေါ့နော်ဆွဲရတာပါဒီကားကိုကျွန်မအခရိုင်းလေးနဲ့ဆွဲထားပြီးတော့စိုက်ကတော့တပေခွဲနှစ်ပေစိုက်ဒီကားရဲ့တိုက်တယ်ကိုတော့တောင်တမန် night fall လို့ပြောပါရယ်မြန်မာလူကတော့တောင်တမန်ရဲ့နှောင်းစည်းစာပေါ့နော်ဒီကားရဲ့ဥပိန်တရားရဲ့တည်နေရာကတော့မန္တလေးတိုင်းမရဗူဒာမြို့နယ်မှာရှိတယ်အထင်ကရကဘာကျော်တဲ့ဥပိန်တရားကြီးပါသူ့ကိုစည်းစာနေဝင်ချိန်အလှနဲ့တွဲဖက်ပြီးဆွဲထားတာပေါ့နော်စည်းစာနေဝင်ချိန်စာနေဝင်စာမဟုတ်ဘဲနဲ့တော်တော်လေးအမှောင်ဘက်ကိုတန်းလာတဲ့အချိန်လေးမှာအဲ့ဒီအချိန်လေးကိုယူပြီးတော့ဆွဲထားတာပါမော်ဒယ်အပုံစံမျိုးနဲ့ဆွဲထားတာပါအခိုင်းလေးနဲ့ဆွဲထားပြီးတော့စိုက်ကတော့တပေခွဲနှစ်ပေစိုက်ပါဒီမှာပကြီးစဆွဲတော့ကတော့ရေစင်းနဲ့ဆွဲခဲ့တယ်ရေစင်းနဲ့ပကြီးကားကိုတော်တော်များများလေးဆွဲခဲ့တယ်။နောက်ကျမတို့အဲ့ဒီနေတာကမြန်ကုန်း၃ရက်ကွက်မှနေတာ။ဆိုတော့နှစ်ရက်ကွက်ကျမတို့လမ်းရဟိုဘက်ကနှစ်ရက်ကွက်ဈေးကြီးမီးလောင်တဲ့ကကျွန်တော်ကျမတို့အိမ်ကမီးလည်းမပါပါနဲ့။အဲ့ဒီရေစင်းကားတွေကအဲ့ဒီမီးတက်တဲ့ရေတွေနဲ့အကုန်လုံးပျက်စီးသွား။တည့်ချိန်လည်းမရတော့တဲ့အတွက်ကြောင့်အဲ့ဒီနောက်ပိုင်းတော့ကျမစီသေးနဲ့ပဲဆွဲပြစ်တယ်။အခုနောက်ပိုင်းတော့အခရိုင်းလေးနဲ့ဆွဲတယ်ပေါ့နော်မီဒီယံကတော့နောက်ကျမအိမ်တောင်ကြပြီးတဲ့အခါကျတော့ရွှေဘူကိုပြောင်းသွားတယ်ရွှေဘူမှာ10နှစ်ကျော်လောက်ကြာခဲ့တဲ့အခါမှာပကြီလောကနဲ့ကဆက်တွေ့ပြတ်သွားတယ်အခုခေတ်လုံးမဟုတ်တဲ့အခါကျတော့ဆေးလိုစုတ်တံလိုဘာလို့အစာဝင်ရတာရမ်းခဲခဲဖြစ်တယ်နေဆိုတော့မန္တလေးတို့ရန်ကုန်တို့မှာလာဝယ်မှဖြစ်တဲ့အတွက်ကြောင့်မို့ကျမပကြီကိုမဆွဲဖြစ်ခဲ့ဘူးတော်တော်လေးဆက်တွေ့ပြတ်သွားတယ်2010မှာရန်ကုန်ကိုပြန်ပြောင်းလာတဲ့အခါကျတော့အဲ့မှာပြန်ပြီးတော့ဆက်သွယ်ရတယ်အဲ့ရနေစပြီးတော့ပြန်ပြီးတော့ဆွဲပစ်တယ်ဆရာတွေနဲ့လည်းဆက်သွယ်ရပြီးတော့အုပ်စုပြပွဲတွေမှာလည်း23ပွဲ24ပွဲလောက်ရှိပြီပေါ့နော်ဒီမှာကိုငယ်ငယ်တုန်းကစပြီးတွက်မယ်ဆိုလို့ရှင်အဲ့ဒီလောက်ပြပြီးသွားပါပြီဆိုလိုပွဲကိုတော့လုံးမလို့စင်စဲဟိုကူကိုဗစ်ကာလဖြစ်တဲ့အတွက်ကြောင့်မလို့ဆိုလိုပွဲကိုခဏရပ်ထားပါနဲ့မလုံးဖြစ်သေးပါဘူး